လာပါရှင်နိုင်ငံတကာမြန်မာသတင်းပြည်နယ်ရဲ့ဇူလိုင်လ20ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။သတင်းတွေထဲမှာတော့ချင်းတော်လည်တပ်ဖွဲ့တွေဟာဟာခါမျိုးမရဲစခန်းကိုစီးနှင်ပြီးအကျဉ်းသူအကျဉ်းသားအယောက်60ကျော်ကိုလွတ်ပေးခဲ့ပါတယ်။ရခိုင်ပြည်တန်တွဲမြို့နယ်ငပလီပင်လယ်ကမ်းခြေအနီးအနားတောင်တန်းတွေကိုစစ်ကောင်စီရဲ့ရေတပ်ကမနေ့ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံပြည်သူ6ယောက်ထက်မနည်းသေဆုံးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ထဲလက်နက်ကြီးကြလို့ထိခိုက်သေဆုံးမှုတွေရှိခဲ့တဲ့အကြောင်းသတင်းပေးပို့ချက်ကရီနီပြည်ဖရူဆိုမြို့ကစတင်ကြောင်းမှာဘာရီလိုအပ်နေပါတယ်လဲကရီနီပြည်ဒီမော့ဆိုအနောက်ပိုင်းမှာတော့တုတ်ကွေးနဲ့ငက်ဖြားယောဂါကဘလောက်ထိဆိုးနေပါတယ်လဲဆိုတာနဲ့မွန်ပြည်နယ်မှာဗန်အပ်ငွေတွေထုတ်ယူဖို့ဘလို့အခက်ခဲတွေနဲ့ကြုံနေကြရတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းပေးပို့ချက်နဲ့ဆိုင်းနေရတဲ့ဆက်ပြီးတော့ပါပါချင်းပြည်နယ်ဟာခါမြို့မြို့မရဲစခန်းကိုချင်းမြို့သားတပ်မတော် CNA နဲ့ CDF ဟာခါပူပေါင်းအဖွဲ့ကဒီမနေ့ပိုင်းမှာဝင်ရောက်စီးနင်းပြီးအမျိုးသမီးဆက်3ဦးအပါအဝင်အကျဉ်းသူအကျဉ်းသား62ဦးကယ်ထုတ်နိုင်ခဲ့တယ်လို့ချင်းမြို့သားတပ်ဦး CNF CNA ပြောခွင့်ရဆလိုင်းထက်နေကပြောပါတယ်ဝင်ရောက်စီးနင်းစဉ်မှာနှစ်ဖက်ထိတွေ့ပစ်ခတ်မှုအနည်းငယ်ရှိခဲ့ပြီးချင်းပြည်နယ်ရဲ့စခန်းမှုလည်းထွက်ပြေးတိမ်းရှောင်တွားခဲ့တယ်လို့ဆိုပါတယ်။ကယ်ထုတ်နိုင်တဲ့အကျဉ်းသားတွေကိုလုံခြုံတဲ့နေရာမှာဆောင်းလျှောက်ထားပြီးသူတို့ကိုယ်ရည်အချက်လက်တွေကိုစစ်စစ်နေဆဲဖြစ်တယ်လို့ဆိုပါတယ်။ရခိုင်ပြည်တန်တွဲမြို့နယ်ငပ်ပလီပင်လယ်ကမ်းခြေအနီးအနားတောင်တန်းတွေကိုစစ်ကောင်စီရေတပ်ကမနေ့ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ဒေသခံပြည်သူ6ယောက်ထက်မနည်းသေဆုံးခဲ့ပါတယ်။ကျိတ်တော်ရွာနဲ့ကွင်းဝိုင်းရေတပ်ကြားမှာရှိတဲ့အဘဲရွာအပါအဝင်အဲ့ဒီအနီးအနားကတောင်တန်းတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့သေဆုံးတဲ့အထက်မှာအသက်18နှစ်အရွယ်အမျိုးသမီး1ယောက်အပါအဝင်အမျိုးသမီး2ယောက်နဲ့တခြား3ယောက်ပါဝင်တယ်လို့ဆိုကြပါတယ်။မြေပြင်တိုက်ပွဲမှာအရှုံးနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီတပ်ဟာလူနေရွာတွေတဲကိုလက်နက်ကြီးနဲ့ပစ်ခတ်တာလေရင်ကနေဘုံကျဲတိုက်ခိုက်တာတွေလုပ်ခဲ့လို့အရသာထိခိုက်သေးဆုံးမှုစီးရင်ကလည်းတစ်နေ့ထက်တစ်နေ့တိုးလာနေတယ်လို့ဒေသခံတွေကပြောပါတယ်တိုက်ပွဲစတင်ခဲ့တဲ့ဧပြီလလယ်ကစပြီးဇူလိုင်လအထိစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုလက်နက်ငယ်နဲ့အနီးကပစ်ခတ်မှုလေကြောင်းဘုံကျဲမှုနဲ့မြေမြုပ်မိုင်းတွေလက်လူစပယ်ထောင်ထားမှုတွေကြောင့်သေဆုံးရတဲ့အရသာကတော့ရာခနန်းဝင်းကျင်ထိရှိလာနေပြီလို့ဆိုကြပါတယ်လွယ်ကူမျိုးရင်ကျင်းမှုပြတိုက်ကပစ္စည်းတွေကိုယာယီကော်မတီတရက်ဖွဲ့စည်းထားပြီးထိန်းသိမ်းဆောင်ရှောက်မှုတွေလှုပ်ဆောင်နေတယ်လို့ဂရီနီဘီကြားကာလာအုပ်ချုပ်ရေးကောင်စီ IEC ကကန္ဒရာရီတိုင်းကိုပြောပါတယ်လွယ်ကူမျိုးပြတိလေးလုံးစစ်စင်ကြီးအတွင် IEC အနေနဲ့လွယ်ကူမျိုးရင်ကျင်းမှုပြတိုက်ရှိတဲ့တိုင်းရင်းသားရိုးရာအမွေနှစ်တွေကိုအကုန်လုံးမထုတ်ယူနိုင်ခဲ့ဘူးလို့ပြောပါတယ်လက်ရှိမှာတော့ IEC အနေနဲ့ထိန်းသိမ်းဆောင်ရှောက်နေတဲ့ပစ္စည်းတွေကိုနောက်ပိုင်းမှာထုတ်ပြန်တွားဖို့ရှိတယ်လို့လည်းဆိုပါတယ်ရင်ကျင်းမှုအမွေနှစ်ပစ္စည်းတွေကိုရေရှည်တည်တနိုင်ဖို့ကာကွယ်ထိန်းသိမ်းမှုနဲ့ဆိုင်တဲ့မူဝါဒတွေဥပဒေတွေကိုနောက်ပိုင်းတွေမှာပြဋ္ဌာန်းပြီးထိန်းသိမ်းဆောင်ရှောက်သွားမယ်လို့လည်းသိရပါတယ်မုံပြည်နယ်စိုက်မရောမြို့နယ်ငပုအင်းရွာမှာတော့စစ်ကောင်စီကလေရင်နဲ့ဘုံကျဲတက်ခိုက်ခဲ့တာကြောင့်ဒေသခံတွေနဲ့တော်လှန်ရေးတပ်ဖွဲ့ဝင်အယောက်20ကျော်သေဆုံးပြီးတရားရတဲ့သူအများအပြားရှိခဲ့တယ်လို့တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်စစ်ကောင်စီတပ်ဟာဇူလိုင်လ19ရက်နေ့မနက်7:00အချိန်လောက်မှာငပုအင်းရွာဖုံကြီးကျောင်းနယ်လွှတ်စင်ကုန်းလမ်းစုံကိုတိုက်လေရင်နဲ့ပေါင်900ဘုံလို့ယူဆရတဲ့ဘုံ3လုံးကျဲချသွားခဲ့တာဖြစ်ပါတယ်လေရင်နဲ့ဘုံကျဲချခံရတာကြောင့်ဖုံကြီးကျောင်းထမင်းစားဆောင်အပါအဝင်အဆောက်အုံတချို့ပျက်စီးခဲ့ပြီးထိခိုက်သေးဆုံးမှုတွေများပြားခဲ့ပါတယ်တော်လရင်တပ်ဖွဲ့ဝင်တွေရဲ့ပြောပြချက်အရအဲ့ဒီဘုံကျဲမှုထဲအရက်သား၄ယောက်အပါအဝင်တော်လရင်တပ်ဖွဲ့ဝင်အယောက်20ကျော်သေဆုံးခဲ့ပြီးဒဏ်ရာရတဲ့သူအရေအတွက်ကတော့အတိမပြုနိုင်သေးဘူးလို့ဆိုပါတယ်ဘုံကျဲခံရတဲ့ဖုံကြီးကျောင်းမှာကြားဖြူစစ်ကြောင်းဂလုံစစ်ကြောင်းမွန်ပြည်လွမြောက်ရေးတပ်တော် MLA နဲ့မြန်ဆန်နေစစ်ကြောင်းအဖွဲ့ဝင်တွေအစည်းအဝေးလုပ်နေတဲ့အချိန်ဘုံကျဲခံရတာလို့သတင်းတွေထွက်ပေါ်နေပေမဲ့အတီးပြုနိုင်ဖို့တန်လွင် time ကစုံစမ်းနေစေဖြစ်ပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9နာရီ15မိနစ်ကနေ9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။အရခတ်တတော် AA ဟာရခိုင်ပြည်အမ်းမြို့အခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခကိုထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ AA ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေအနောက်ပိုင်းတိုင်းစစ်ဌာနချုပ်နပခထဲကိုကြားရောက်ပောက်ကွဲမှုတွေရှိခဲ့တဲ့အတွက်အဆောင်တချို့ပျက်စီးပြီးလူအသေးပြောက်တချို့ရှိခဲ့တယ်လို့ဆိုကြပါတယ်။နရင်ဂျရာကအေးမြတ်ခိုင်ကအသေးစိတ်ပြောပြထားပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနရှုံနဲ့မေးတောင်မှာရှိတဲ့စစ်ကောင်စီကာကင်စခန်းတွေကို AA ကပြန်လည်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတဲ့နောက်တိုက်ပွဲတွေဟာဇူလိုင်လ18ရက်နေ့ကနေစတင်ပြီးပိုပြီးပြင်းထန်လာနေတာဖြစ်တယ်လို့သိရပါတယ်။ AA ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာအနောက်ပိုင်းတိုင်းစစ်ဌာနရှုံနှပခတဲ့ကိုကြားရောက်ပောက်ကွဲပြီးတရှို့အဆောင်တွေပျက်စီးမှုရှိခဲ့ကလူသေဆုံးမှုတွေလည်းရှိခဲ့တယ်လို့အမည်မဖော်လိုတဲ့စီရေးအခြေအနေကိုစောင့်ကြည့်သူတယောက်ကပြောဆိုပါတယ်။ဒေသခံရဲ့ပြောဆိုချက်ကိုတော့လုံချုံရဲ့အရာနရိစရာကအသံစာထိုးဖတ်ပြပေးထားပါတယ်။လက်ချီအရှင်တွေကတော့လက်နက်ကြီးပြည်တံတွေကိုပြန်ကျနေရတယ်ဗျ။နပခတွန်းကိုလည်းအေကပြည်လက်တဲ့လက်နက်ကြီးကြီးတယ်ကြားတယ်လို့သိရတယ်။အဲ့ဒါကြောင့်လည်းအဆောက်တွေပျက်စီးတာတွေရှိတယ်။တက်သားတွေလည်းအသေးပြောက်ရှိတယ်လို့သိရတယ်။ဘယ်နှယောက်လဲဆိုတာကိုတော့ကျွန်တော်တို့မသိရသေးဘူး။ဒါပေမဲ့ဒဏ်ရာတဲ့သူတွေကိုတော့တဲဆေးရုံမှာစီကူးသားနေတယ်လို့တော့သိရတယ်။အရကတတော်နဲ့စစ်ကောင်စီတပ်တို့ဟာနောက်ပိုင်းတိုင်းစစ်ဌာနရှုံနဲ့9မိုင်လောက်သာကွာဝေးတဲ့ဆောက်လုပ်ရေးတပ်ဆက်သွေးရေးတပ်တို့အနီးအနားမှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာဖြစ်ပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနရှုံဟာအခိုင်အမာစစ်စခန်းတွေနဲ့ဝိုင်းရံထားပြီးစစ်ကောင်စီရဲ့အရေးပါလာတဲ့အန်အခြေဆိုင်တရင်ကမာရာ301ကမာရာ302နဲ့ကမာရာ303တို့ရှိရလို့သိရပါတယ်။အမ်မြို့နယ်ကတောဟင်းတောင်ဖြူဟာကုန်းလုံကောက်ကြီးရွာအနီးနားကလုံကောက်ထောက်ပို့စခန်းတစ်ခုနဲ့လုံကောက်ထောက်ပို့စခန်းနဲ့ကမာရာ302ကိုအရခတက်တော်ကသိမ်းပိုက်ထားပြီးနောက်ထပ်ကြန့်ရှိနေသေးတဲ့တရင်တွေနဲ့စစ်ကောင်စီတပ်ဆဲထားတဲ့နေရာတွေကိုအရခတက်တော်ကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်တယ်လို့စီရေးသတင်းရင်းမြစ်တွေကပြောဆိုကြပါတယ်ရှင်ဂရီနီပြည်ဖူဆိုမြို့နယ်တဲကရွာတရွာမှာစတင်ကျောင်းဆောင်ဆွေးမြေ့လာတာကြောင့်ကျောင်းဆောင်အစ်စ်လိုအပ်နေပါတယ်။ကနရဝတီ Time ကမော်လေးမြာကသတင်းပေးပို့ထားပါတယ်။မြို့ဆက်တိရင်လိုက်ကားကတော့မနေ့ကဇူလိုင်လ16ရက်နေ့မှာစတင်ပြီးရန်ကုန်တောင်ကြီးအဲဒီကနေတဆက်တောင်ကြီးလွိုင်ကော်ကို20ပြည့်ဆွဲသွားမှာဖြစ်တယ်လို့မြို့ဆက်တိရင်လိုက်ကိတ်ကပြောပါတယ်။ဒီ Time ရင်လိုက်ကတော့တောင်ကြီးလေးရှိမှာပေါ့။当地那个啊，老乡也一起买羊肉，我讲咯，羊肉我讲咯，老多啊，你当地比较干的嘞，当地啊，你起码你就比较多了。你再讲咯，当地啊，我们那边咯，干的嘞，变成一个多了。那所以，羊肉我多带点干鸡粉嘛，我喏，过了干鸡粉，我们也得咯。တခြားရေလိုင်းကားတွေပြည့်စွဲခြင်းရှိမရှိကိုတော့ကန်နော်ရီတိုင်းအနေနဲ့ဆက်သွယ်မေးမြန်းနေစေဖြစ်ပါတယ်မြို့ဆက်တဲ့ရေလိုင်းကနေခီးတဲ့တူအတွက်ကားခ9500ကျပ်တမတ်ထားပါတယ်။လွိုက်ကုံမြို့မှာတစ်လေးလုံးစစ်စေးရင်နောက်ပိုင်းမြို့တီးတီးကိုပြေးဆွဲတဲ့ရင်လိုင်းအားလုံးရက်သက်သွားခဲ့ပါတယ်။မေလနောက်ပိုင်းမှာသာလွိုက်ကုံမြို့အတွင်းကိုကားငယ်တွေပြန်လည်ပြေးဆွဲထားပေမဲ့ရင်လိုင်းကားကြီးတွေကိုတော့လက်ရှိချိန်ထိပြေးဆွဲတာမျိုးမရှိသေးပါဘူး။ဒီလကောကကြတော့နေ့တိုင်းတာတွေထွက်နေတဲ့မြဲလိုက်ကားကကြတော့ပုံမှန်ထွက်တာမျိုးတော့ရှိတယ်ပေါ့။ဒီကျန်တဲ့ကားကကြတော့လူပြေးမှပဲတားတဲ့ဟာမျိုးတွေရှိတယ်။ပုံစံရှိတွေကတော့တူတူလာပါပဲ။လက်ရှိလိုက်ကောင်မျိုးရဲ့ဆယ်ပုံမှာလေးပုံလောက်ကိုစစ်ကောင်စီကနေမြေရှင်းလင်းရေးတွေပြုလုပ်နေပြီးလူထုတွေပြန်လည်နေထိုင်နိုင်တယ်လို့ကြေညာထားပါတယ်။လိုက်ကောင်မျိုးပြည်ရဲ့နေရာတချို့တွေမှာတော့နှစ်ဖက်ပြစ်ခတ်တံတွေကြားနေရဆဲဖြစ်တယ်လို့လိုက်ကောင်ဒေသခံတွေကပြောပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကရနီပြည်ဒီမော့ဆိုအနောက်ဘက်ချမ်းမာတော့ရွာတိုင်းနီးပါးတုတ်ကွေးနဲ့ငှက်ဖျားယောဂါအဖြစ်များနေပြီးဆေးဝါးအကူအညီတွေလည်းလိုအပ်နေတယ်လို့ဒေသခံတွေကပြောကြပါတယ်။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရစုစည်းတင်ဆက်ထားပါတယ်။
ဒီမိုးဆူအနောက်ဖက်လွိုင်းနံဖတ်စုတ်ထဲမှာရှိတဲ့ရွာသွေးရွာမှာယောဂဖြစ်ပွားနေတဲ့အခြေအနေနဲ့ပတ်သက်ပြီးကျေးရွာစီပိခန့်က CDM ဒူနာပြူဆရာမတယောက်ကခုလိုပြောပါတယ်ချောင်းဆိုးနာစီရတယ်တော့ပို့ပြီးတော့အဖြစ်များပေါ့ကိုပူချောင်းဆိုးနာစီရတယ်ဥကွေယောဂခန်းစားနေရသူဒီသားခက်တဲ့ယောက်ကလည်းအခုလိုပြောပါတယ်ဆိုတော့လူလူများကတအားဖြားဆိုထားတော့ဒီခေါင်းချတော့ဘလူးရင်းပြီးနေရတာချောင်းလည်းဆိုးလေနာစီလေကန့်ခဲလေဒီကောင်းလူဝင်ဝင်အမျိုးလူရှိလေအဲ့ဒါမှလက်ချောင်းလည်းနာအမျိုးလူကအားမရှိတလူလူလူဖြစ်ရငယ်ဖြားလူလူတုတ်တောက်ကွေနဲ့ငယ်ဖြားယောဂတွေကိုစိပိရှောင်တွေနဲ့ရွာခန့်တွေသာမကတော်လည်းရေအဖွဲ့အစည်းတွေကရဲဘော်တွေလည်းခန့်စားနေရတယ်လို့တော်လည်းရေရဲဘော်တယောက်ကပြောပါတယ်အဓိကကတော့ဒီဟိုပါဘောအစားဖြစ်တာတော့ဒီအာဖာဆောင်ဖက်သွားရင်နဲ့အမငယ်ဖြားပိုးတွေတွေ့တွေ့ပြီးတော့ပြန်လာကြတယ်လာနာတယ်အဲနဲ့ကူးကုန်ကြတာအဲ့လိုမျိုးဟိုငယ်ဖြားပိုးကူးတာထက်ကွာဟိုချင်းနေလဲကြိုက်ပါညာဒီဒီတကူလုံးကြိုက်ခဲပြီးတော့လေချောင်းနာအာနာစီကြိုက်ခဲအဲ့လိုမျိုးတွေဖြစ်ပြီးတော့၃-၄ရက်လောက်ခံလိုက်ရတာတော်တော်များတော့လက်ရှိဖြစ်ပေါ်နေတဲ့စီရီပဏိပခရီကြောင့်စီဝါတွေဝယ်ယူဖို့နဲ့တည်ယူပို့ဆောင်ဖို့ခက်ခဲတာငွေကြေးမလိုလောက်တဲ့အတွက်စီခဲမသွားနိုင်တာစီဝါမဝယ်စားနိုင်တာစတဲ့အခြေအနေတွေကြောင့်စီမီတူနဲ့ကုသနေကြရတယ်လို့ဒေသခံတွေကပြောပါတယ်စီဝါလိုအပ်မှုအခြေအနေတွေနဲ့ပတ်သက်ပြီးကျေးရွာစီပိခန့်က CDM ဒူနာပြူဆီယာမကအခုလိုပြောပါတယ်စီဝါလုံးလုံးနဲ့ပြရှိပါမလဲလူဦးရေကခင်ရတဲ့ခါကြတော့စီဝါတော့တချို့တလီပဲရှိတယ်လေလုံလောက်မှုတော့မရှိတဲ့အတွက်ကြောင့်မလို့အပြင်မှာဝယ်ယူသုံးဆွဲရတယ်အဲ့ဒါလေအဲ့တော့လုံလောက်မှုရှိတဲ့အတွက်အခက်အခဲရှိတာပေါ့လိုအပ်တဲ့စီလဲမှလို့မရတဲ့ခါကြတော့လည်းဟုတ်ခက်ခဲရှိပါတယ်စေဝါတွေရရှိမယ်ဆိုရင်တော့စေဝါတွေကိုလုံလောက်မှုရှိအောင်တော့ဖြစ်စီပေးစီချင်မှာပေါ့ဒီမော့ဆူမျိုးအနာပဲချမ်းမှာပြီးခဲ့တဲ့နေ့ထဲဒီနေ့မှာတုတ်ကွေယောဂါပို့အဖြစ်များနေပြီးစေဝါလိုအပ်မှုအပြင်ကျူတေကာကွေဖို့နဲ့ကျမ်းမာရေးအသိပညာပေးလုပ်ငန်းတွေဆောင်ရွက်ဖို့လဲပုံမလိုအပ်နေတယ်လို့ကြီးရွာစီပိခန့်က CDM ဒူနာပြူဆီယာမကပြောပါတယ်မွန်ပြည်နယ်မှာဗန်ကနေတဆင့်ငွေသားထုတ်ယူရတဲ့အခြေအနေတွေကဘယ်လိုရှိနေသလဲဆိုတဲ့အကြောင်းကိုတော့လွတ်လပ်တော်မှုသတင်းအေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်ပုဂ္ဂလိကဗန်ကနေငွေသားထုတ်ယူတဲ့နေရာမှာအခက်အခဲရှိနေစေဖြစ်တယ်လို့ဗန်နဲ့ချိတ်ဆက်ပြီးလောက်ကင်နေရတဲ့လုပ်ငန်းရှင်အချို့နဲ့ဗန်အသုံးပြုသူတွေကပြောပါတယ်။စေကောင်စီကဗဟိုဗန်သတ်မှတ်ချက်ကိုကျုံ့လွန်ပြီးတော့အရာချင်းငွေထုတ်ပေးတဲ့ပြည်တွင်းပုဂ္ဂလိကဗန်ခုနှစ်ပန်းကိုအရေးယူမယ်လို့ထောက်ပြန်ချညာလိုက်တဲ့ဇူလိုင်လတရက်နေ့နောက်ပိုင်းမှာပန်ငွေထောက်ယူသူများပြားလာခဲ့ပါတယ်။ပန်အနှံငွေထောက်ယူသူများလာတဲ့အတွက်ပန်ကနေငွေကိုအကတ်တက်နဲ့သာထောက်ပေးနိုင်ပြီးတော့လက်ရှိချိန်ထိကိုပန်ချို့ကတပတ်ကို70သိန်းခန့်သာထောက်ပေးတာရှိတယ်လို့အချို့ပန်တွေကတနေ့ကိုတသိန်းခွဲနဲ့ထောက်ပေးနေတယ်လို့ရေမြွနယ်ကနေလုပ်ငန်းရှင်တူကအခုလိုပြောပါတယ်။ငွေသားကိုတော့တူတူထောက်ပေးတယ်။တနေ့ဆိုရင်တသိန်းပေါ့။ဒါပေမဲ့ကေပေးနဲ့ယူမယ်ဆိုရင်တော့တိုင်90တိသူပေးတယ်လေကိုရေပမာဏအတိုင်းတာပေါ်မူတည်ပြီးတော့ထောက်ပေးမယ်လို့သူကပြောတာပေါ့သို့တော်လည်းကေပေးကလေးထောက်လို့မရတော့ဘာလို့မှလဲတတိုင်းပဲထောက်လို့ရခဲ့တယ်ပန်းများစုကလည်းငွေကိုအကတ်တန်းနဲ့သာထောက်ပေးနေတယ်လို့ချက်တိုင်းတရာထက်ထောက်မယ်ဆိုပါကပန်းမှာကျူတင်စင်းသွင်းပြီးမှသာထောက်ယူနေရတယ်လို့မော်လမြိုင်မြို့ကနေလုပ်ငန်းရှင်တို့ကပြောပြထားပါတယ်ဘာနဲ့ပုံပြောခဲ့တယ်ငွေတန်တရာအောက်တင်30 50ဆိုရင်တော့တူတူထောက်ပေးမယ်တဲ့ကိုကငွေတန်တရာအထက်ထောက်ချင်တယ်ဆိုရင်တော့ဘာမှဘုတ်ကင်လောက်ရမယ်ကြိုတင်ပြီးတော့စရင်တွင်းထားရတာပေါ့ပြီးရင်သူဖုံးဆက်လာမှငွေသားတော့ထောက်လို့ရတယ်ပန်မှာငွေသားထောက်ယူတာခက်ခဲလာတဲ့နေ့တပြိုင်နဲ့ခေပဲကနေငွေထောက်ဝန်ဆောင်မှုလဲဝန်ဆောင်ခအစမတန်ပေးနေရတယ်လို့တောင်းဆွဲသူထံကနေသိသိသိရပါတယ်ရှင်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။